ကဲအားလုံးမင်္ဂလာပါ MITDC ကွန်ပျူတာသင်တန်းကျောင်း YouTube channel ကနေပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မျှဝေပေးသွားမယ့်သင်ခန်းစာကတော့ Bitpaa အကောင့်ဖွင့်နေပဲဖြစ်ပါတယ်Bitpaa ထဲမှာကျွန်တော်တို့ကနေပြီးတော့ကဲ Bitpaa အကောင့်ဖွင့်ဖို့အတွက်ပေါ့နော်ကျွန်တော်တို့ရဲ့ဒီ sign up ကိုအရင်ဆုံးဝင်ပေးရမှာဖြစ်ပါတယ်ဒီမှာဆိုရင် sign up မှာဆိုရင်ကျွန်တော်တို့ကိုအသုံးပြုလို့တဲ့နာမည်ပေါ့နော်နာမည်ထည့်ပါမယ်ပြီးရင်တော့ email address ကိုရိုက်ထည့်ပါမယ်ပြီးရင်တော့ဒီမှာကိုထည့်ချင်တဲ့ password ပေါ့နော်ကိုထည့်ချင်တဲ့ password ကိုကျွန်တော်တို့ကဒီမှာမှတ်ထားမှာပေါ့နော်ကဲဒါဆိုရင်တော့အခုကျွန်တော်က password တစ်ခုထည့်မယ်password တွေရေးတဲ့အခါမှာဒီလိုမျိုးပေါ့နော်ဒါ capital letter ပါရမယ် small letter ပါရမယ်ဒီလိုမျိုးsign လေးတွေပါရမှာပေါ့နော်ပြီးရင်တော့ကျွန်တော်တို့ကဒီဘက်မှာကျွန်တော် confirm password လောက်ရမှာဖြစ်ပါတယ်ကဲဒါဆိုရင်တော့ကျွန်တော်တို့ select ကိုကဘယ်နိုင်ငံမှာနေလဲကိုရဲ့နိုင်ငံကိုရွေးပေးရမှာဖြစ်ပါတယ်ဥပမာမြန်မာဆိုရင်မြန်မာပေါ့နော်မြန်မာကိုရွေးပါမယ်ရွေးပြီးရင်ကျွန်တော်တို့ကနေပြီးတော့ဒီမှာ register ဆိုတာရှိပါတယ် register ကိုနှိပ်ပေးရမှာဖြစ်ပါတယ်ကဲဒါဆိုရင်တော့အခုကျွန်တော်တို့ကဒီနေရာမှာဆိုရင် password ပေါ့နော်ဒီ password လေးတွေကကျွန်တော်ကဒါနမူနာလုပ်ပြတာမလို့နော်ကဲဒါဆိုရင်တော့အဲ့ဒါလေးတွေကိုကျွန်တော်တို့က save လုပ်မယ်ဆိုရင်ဒီမှာ save ကိုနှိပ်ထားပေးရမှာဖြစ်ပါတယ်ကဲပြီးရင်သူကဘယ်လိုမျိုးထုတ်လို့ရလဲဆိုရင်ဒီ Satoshi တွေကပေါ့နော်ဒီမှာ Bitpaa မှာဆိုရင်Bitpaa home ထဲကိုရောက်တော့တာပေါ့နော် login ဝင်လိုက်တာနဲ့ Bitpaa home ထဲကိုဝင်လိုက်တယ်ရောက်တော့တာပေါ့နော်ပြီးရင်ကျွန်တော်တို့ကဒီ Bitpaa နဲ့ပတ်သက်ပြီးတော့ပေါ့နော် Bitpaa နဲ့ပတ်သက်ပြီးတော့ဒီမှာလေ့လာလို့ရတယ် FAQ မှာလေ့လာလို့ရတယ်ပေါ့နော်နောက်ပြီးတော့ advertise at Bitpaa with as low as 1 Satoshi per view ပေါ့နော် view တစ်ခုကို1 Satoshi နဲ့နေပြီးတော့အဲ့ဒါကြော်ညာခြင်းနဲ့ဆိုရင်လည်းကြော်ညာလို့ရပါတယ်advertise လုပ်လို့ရတာပေါ့နော်ဒီနေရာမှာဆိုကဲဒါနေရာမှာဆိုရင် purchase balance ပေါ့နော် balance တွေကိုဝယ်မယ်ဆိုရင်ဒီမှာ deposit နဲ့နေပြီးတော့ဝယ်လို့ရပါတယ်နောက်ပြီးတော့ဒီဘက်မှာဆိုရင် balance ပေါ့နော်ကိုအကောင့်ထဲမှာ balance Satoshi ဘယ်လောက်ရှိလဲပေါ့နော်Satoshi တွေရလာပြီများလာပြီဆိုရင်တော့ကျွန်တော်တို့ withdraw ထုတ်လို့ရတယ်ဒီ Bitpaa ကရတဲ့ဟာကိုကြတော့ BTC နဲ့နေပြီးတော့ထုတ်လို့ရပါတယ်ကဲပြီးရင်တခြားတငယ်ချင်းတွေကိုရောကျွန်တော်တို့တွေဒီ referral payment ပေါ့နော် referral payment ဆိုရင်ဒီ referral link ကိုလာပါမယ် referral link မှာဆိုရင်ကျွန်တော်တို့ကဒါကြတော့bitpaa.com referral ပေါ့နော်ဒါကြတော့5692ဆိုပြီးတော့ပေါ့နော်ဒါလေးကိုကျွန်တော်တို့ကနေပြီးတော့ copy ယူမယ် copy ယူပြီးတော့မှတ်ထားပေးမှာပေါ့နော်ဒါသူများကိုပေးတဲ့အခါမှာဒီ referral link ကိုပေးရမှာဖြစ်ပါတယ်BITPAA Bitpaaကဲဒါဆိုရင်တော့အခုကျွန်တော်တို့ကနေပြီးတော့ဒီ Bitpaa မှာအကောင့်တစ်ခုအောင်ဖွင့်ပြီးသွားပြီဖြစ်ပါတယ်နောက်တစ်ခုကဒီမှာဆိုရင် name register total ADS spending ပေါ့နော် balance you got price ရှိပါတယ်နောက်တစ်ခုကဒီဘက်မှာဆိုရင် promotional referral status ရှိတယ်နောက်ပြီးတော့ promotional banner ရှိတယ်ဒါကြတော့ promotional banner ပေါ့နော်viewer referrals dot banners not found လဲနော်ကဲဒါတွေကတော့တိတ်မလို့သေးဘူးเนาะမလို့သေးဘူးဆိုတော့ကျွန်တော်တို့ကဒီမှာဆိုရင် dashboard ရှိမယ်ဒီဘက်မှာဆိုရင် dashboard ပေါ့เนาะဒါကြတော့ dashboard ကျွန်တော်တို့ကနေပြီးတော့advertise လုပ်မယ်ဆိုရင်လေးရတယ်ပေါ့เนาะကျွန်တော်တို့အဲ့လိုမဟုတ်ဘူးကျွန်တော်တို့ business ရှာချင်တဲ့လူဆိုတော့ဒီ view as ကိုနှိပ်ပေးရမှာဖြစ်ပါတယ်ဒီ view as ကိုနှိပ်ပေးလိုက်လို့ရှိရင် you must solve captcha first ဒီ captcha ကိုကျွန်တော်တို့ကဒါလူဖြစ်ကြောင်းကိုကျွန်တော်တို့ပြရမယ်နောက်ပြီးတော့ဒီဘက်မှာဆိုရင်
click แต่ละพาร์ทที่มีลบไฟล์ပေါ့နော်ลบไฟล์ဆိုတာမိယထပေါ့နော်မိယထပုံကိုကျွန်တော်တို့ကဒီမှာဆိုရင်ကလီနှိပ်ပေးရမှာပေါ့နော်မိယထပုံလေးတွေပြီးရင် thread soft လုပ်ပါမယ်ပြီးရင်တော့ continue နှိပ်ပါမယ်ဒီမှာဆိုရင်သူက23 ads available သူကရှိနေပါတယ်23ဆိုတော့23 add 23ပေါ့နော်ကြော်ညာ23ခုရှိနေပါတယ်အဲ့မှာ view as ကိုနှိပ်မယ်ဆိုရင်ဒီနေရာမှာဆိုရင် view as ကိုနှိပ်လိုက်ပါပြီးတော့ဒီမှာဆိုရင် visitor double your deposit on 100 free spinsပေါ့နော်10 satoshi 25 seconds 10 satoshi ကို25 seconds ပေးရပါတယ်ပေါ့နော်ပြီးတော့ဒီမှာဆိုရင် start ရှိတယ် skip this as ရှိတယ် skip this as ပေါ့နော်start ကိုနှိပ်လိုက်မယ်ဆိုရင်ဒီမှာဆိုရင်သူကဒီမှာကြည့်လိုက်ပေါ့နော်10 satoshi 25 seconds start ကိုတစ်ချက်လောက်နှိပ်ကြည့်ပါမယ်ဒါဒီ website တွေကဒီမှာလာပြီးတော့ကြော်ညာတာဖြစ်ပါတယ်အဲ့မှာကျွန်တော်တို့က viewing ads လုပ်ပေးရမယ်ဒါလေးကပေါ့နော် viewing ads လုပ်မယ်ဒီဘက်မှာဆိုရင်5 second 4 second 3 seconds 1 second click on the confirm button to get the reward confirm နှိပ်ပါမယ်10 satoshi credited to your balance satoshi 10ခုထည့်ပြီးတော့ရေးသူကပြောတာပါနော်နောက်ထပ်တစ်ခုက6 satoshi 20 seconds ဆိုတာရှိပါတယ်6 satoshi ပေါ့နော် satoshi 6ခုရမယ် start နှိပ်ပါမယ်ဒီဘက်ကကြော်ညာကိုကြတော့ကျွန်တော်ပိတ်လိုက်လို့ရပြီနော်ဒီဘက်ကိုပြန်လာမယ်နောက်ပြီးတော့ဒီဘက်မှာဆိုရင် Bitpaa ပေါ့နော် Bitpaa ဘက်ပြန်လာမယ်ဒါ12 second ရှိမယ်8 second 7 second 6 second 5 second 4 3 2 1အဲ့ဒါ confirm လုပ်လိုက်တာနဲ့ကျွန်တော်တို့ကဒီဘက်မှာဆိုရင်နောက်ထပ်6 satoshi credited to your balance ကဲကျွန်တော်တို့က dashboard ကိုတော့ကြည့်မယ်ဆိုရင်ဒီ balance ကိုတွေ့ရမှာပေါ့နော်နောက်ထပ် satoshi ဘယ်လောက်လဲ10ခုပေါ့နော်အဲ့ဒါကို start နှိပ်လိုက်ပါမယ်ဒီဘက်ကဟာကြတော့မလိုတော့တာမလိုသူကိုပြန်ပိတ်လိုက်လို့ရပါပြီဖြစ်ပါတယ်ပြီးရင်ဒီဘက်ကိုပြန်လာမယ်ဒီမှာဆိုရင်ကျွန်တော်တို့က S လေးတွေကိုဒါ viewing လုပ်နေတာပြနော် viewing as ဒီမှာကျန်တဲ့ second လေးတွေဒီ second တွေကုန်တဲ့အထီးကိုစောင့်ပေးရမယ်ပြီးရင်ကျွန်တော်တို့က confirm လုပ်ပါမယ်အဲ့ဆိုရင်နောက်ထပ် satoshi တစ်ခုရလာဖြစ်ပါတယ်ပြီးရင်နောက်ထပ် start ကိုနှိပ်ပါမယ်ဒီဘက်က mining online ပေါ့နော် mining online ကိုကျွန်တော်ပိတ်လို့ရဖြစ်ပါတယ်ဒီ honey game ပေါ့နော် honey game ကနေပြီးတော့ဒီမှာကြော်ညာလေးတွေကြည့်ပါမယ်10 second ကျန်သေးတယ်9 second ဒီ second နဲ့ကုန်အောင်အထိကိုကျွန်တော်စောင့်ပေးရမှာဖြစ်ပါတယ် confirm လုပ်ပါမယ်ဒီနီလန်အတိုင်းကိုသူကပေါ့နော်ဒီ satoshi တွေကျွန်တော်တို့ရလာတာဖြစ်ပါတယ်ဒီမှာဆိုရင်ကျွန်တော်တို့လုတ်လိုက်တဲ့ satoshi တွေကဒီမှာ BTC ကိုတိုးတော့မှာဖြစ်ပါတယ်အခုဆိုရင်တော့0000ပေါ့နော်နည်းလေး6လုံးပေါ့နော်နောက်ပြီးတော့32 BTC ဆိုတာရရှိလာပြီဖြစ်ပါတယ်ဒီမှာကြော်ညာလေးတွေနှိပ်ရနှိပ်သလောက်ကိုဒီဘက်မှာတိုးလာမှာဖြစ်ပါတယ်နော် star ကိုနှိပ်လိုက်ပါ star ကိုနှိပ်ပြီးရင်ဒီဘက်က honing king ကမလိုတော့တာမလို့သူ့ကိုပိတ်ပါတယ်ပိတ်ပြီးရင်ဒီဘက်ကိုပြင်လာပါတယ်ဒီဘက်မှာဆိုရင်32ဖြစ်နေတာပေါ့နော်ဒီ S လေးပြီးတော့လို့ရှိရင်ဒီမှာ BTC လေးတိုးလာမှာဖြစ်ပါတယ်ကိုမှစုစုပေါင်း BTC ဘယ်လောက်ရှိတယ်ဆိုတာကိုလည်းဒီမှာကြည့်လို့ရပါတယ်ပြီးရင် confirm နှိပ်ပါမယ်အခုနဒီမှာ32ကနေပြီးတော့40ဖြစ်တော့ပါတယ်ပြီးရင်ကျွန်တော်နောက်ထပ်ကြော်ညာတစ်ခုကိုနှိပ်ပါမယ်ဒီဘက်ကကြော်ညာမလိုတော့တာမလိုသူ့ကိုပိတ်လို့ရပြီဖြစ်ပါတယ်ဒီဘက်မှာဆိုရင်
quantiply ပေါ့နော် quantiply မှာလာကြည့်ပါမယ်ဒီမှာဆိုရင်40ရှိနေပါတယ်အဲ့ဒါ compound လုပ်လိုက်တာနဲ့ဒီမှာဒီ BTC တိုးသွားမှာဖြစ်ပါတယ်ပြီးရင်ကျွန်တော်တို့ကနေပြီးတော့နောက်ထပ်ကြော်ညာတစ်ခုကိုနှိပ်ပါမယ်ဒီနီလန်အတိုင်းပဲကျွန်တော်ကကြော်ညာတွေကိုအကုန်လုံးနှိပ်တော့ပေးရမှာဖြစ်ပါတယ်အဲ့လိုဆိုရင်ဒီဘက်မှာBTC ပေါ့နော် BTC တိုးလာမှာဖြစ်ပါတယ်ဒါဆိုရင်ဒီမှာ compound နှိပ်လို့ရပြီဖြစ်ပါတယ်list ရှိကနေ53 BTC တိုးတော့ပါတယ်ကျွန်တော်ဒီကြော်ညာတွေကိုအကုန်လုံးနှိပ်ပြီးတော့တောလိုက်ပါမယ်ကဲဒါဆိုရင်တော့အခုကျွန်တော်ဒီကြော်ညာကတော့ကျွန်တော်နောက်ဆုံးနှိပ်လိုက်တဲ့ကြော်ညာဖြစ်ပါတယ်ဒီကြော်ညာကိုပိတ်ပါတယ်ပိတ်ပြီးတဲ့နောက်ပိုင်းမှာဒီမှာ advertise here as low as satoshi per view ပေါ့နော်ကိုကပြန်ပြီးတော့ advertise လုပ်မယ်ဆိုရင်ဒီမှာ advertise လုပ်လို့ရပါတယ် views ကိုတစ်ချက်လောက်ဝင်ကြည့်လိုက်ပါမယ်ဒါဆိုရင် views မှာကျွန်တော်ဝင်လိုက်တာနဲ့ဒါအခုဆိုရင်တော့ no more ads available check again later နောက်မှတစ်ချက်ပြန်ပြီးတော့ဝင်ကြည့်ရမှာပေါ့နော်အခုကကျွန်တော်တို့တွေကြော်ညာတွေအကုန်လုံးနှိပ်လိုက်တာဘယ်လောက်ရတော့လဲဆိုတော့ဒီ88 BTC ပေါ့နော်88 BTC ရတော့ဖြစ်ပါတယ်နော်ဒါမျိုးလေးတွေကိုကျွန်တော်နေတိုင်းပေါ့နော်ဝင်ပြီးတော့ဒီ Bitpaa မှာနေပြီးတော့ကျွန်တော်ကြော်ညာတွေနှိပ်မယ်ဆိုရင်တော့ဒီလိုမျိုးစာတူရှိတွေရလာမှာဖြစ်ပါတယ်အဲ့လိုဆိုရင်ကျွန်တော် withdraw နဲ့ပတ်သက်ပြီးတော့ကျွန်တော်လေ့လာရအောင်ကိုရထားတဲ့ BTC ပေါ့နော် BTC 1000ဆိုရင်1000ပေါ့အဲ့ BTC 1000ကိုကျွန်တော်တို့ဘယ်လိုထုံးမလဲပေါ့နော် dashboard ထဲကိုတစ်ချက်တော့မယ်ဒါ affiliate link referral ကိုပြောတာဖြစ်ပါတယ်နော် affiliate link advertise လုပ်လို့ရပါတယ်ဒါကျွန်တော်ဒီဘက်မှာဆိုရင်Satoshi နဲ့ပြောမယ်ဆိုရင်တော့ဒီနေရာမှာ88 Satoshi ရတော့ဖြစ်ပါတယ်နော်88 Satoshi ရလို့ရှိရင်ဥပမာကျွန်တော်တို့ withdraw ရှိမယ်ဒီဘက်မှာဆိုရင် dashboard ရယ် views ရယ် advertise ရယ် setting ရှိမယ်ပေါ့နော် setting ရှိမယ် referral ရှိမယ် affiliate 2ရှိမယ်ပေါ့နော် history ရှိမယ် setting လေးကိုတစ်ချက်ဝင်ကြည့်ပါမယ်setting ကိုဝင်ကြည့်တဲ့အခါမှာကျွန်တော်နာမည်ကဒီနာမည်နဲ့ပေးထားတာပေါ့နော်Bo Kyaw Win ဆိုတဲ့နာမည်နဲ့ update account ကျွန်တော်တို့နာမည်ပြောင်းချင်တဲ့ဘာညာဆိုရင် update account မှာနှိပ်ပေးရမှာဖြစ်ပါတယ်change password ပေါ့နော် password တွေကိုကျွန်တော်ပြန် change မယ်ဆိုရင် change လို့ရပါတယ် new password ထည့်မယ် confirm password ထည့်မယ်ပေါ့နော်အရင် password မသုံးတော့ဘူးဆိုရင်နောက်ပြီးတော့ bitcoin address ပေါ့bitcoin address ကဒီမှာလာထည့်ပေးထားလို့ရပါတယ်နော် bitcoin address ကိုနောက် passive pay နဲ့နေပြီးတော့ထုတ်လို့ရတယ် passive pay address နော်ဒီဘက်မှာဆိုရင် bitcoin address bitcoin ကကျွန်တော်တို့ bitcoin နဲ့ထုံးမယ်ဆိုရင်ဒီဘက်မှာဆိုရင်ဒီ Binance နဲ့ထုံးမလား Coinbase နဲ့ထုံးမလားပေါ့နော် Coinbase ကလည်း bitcoin wallet တစ်မျိုးဖြစ်ပါတယ်ဥပမာကျွန်တော်တို့ Coinbase ကိုဝင်လိုက်မယ် Coinbase ကိုဝင်လိုက်အခါမှာဒီမှာဆိုရင် pay ပေါ့နော်pay မှာဆိုရင်ကျွန်တော် receipt လုပ်မယ် receipt ဆိုရင်ဒါကြတော့ဒီ Coinbase ကနေပြီးတော့ Coinbase Bitcoin wallet ကိုကျွန်တော်တို့ဒီ Bitpaa ကနေပြီးတော့ Coinbase wallet ကို Bitcoin ထုံးမယ်ဆိုရင်တော့ဒီလိပ်စာလေးကိုကျွန်တော်တို့ကဒီမှာထည့်ထားပေးရမှာပေါ့နော်ဒါဆိုရင်ဒီ Coinbase ကိုရောက်ရှိလာမှာဖြစ်ပါတယ်ဥပမာကျွန်တော်ကဒီ Coinbase ကိုထုံးမယ်ဆိုပါတော့နော်ဒီ BTC wallet ဆိုတာရှိတယ်နော်ဒီ Bitcoin wallet ပေါ့နော်ဒီ Bitcoin wallet ကိုကျွန်တော်က copy ယူထားမယ်ပေါ့နော် copy ယူပြီးတော့ကျွန်တော်ဒီဘက်ကိုထည့်ထားလိုက်မယ် right click ထောက် paste ထားလိုက်ပေါ့နော် paste ထားလိုက်ပြီးတော့ update account လုပ်ထားလို့ရပါတယ်ဒါကြတော့ Bitcoin address ဖြစ်ပါတယ်နော် Bitcoin address updated successfully ကိုက Positive Pay သုံးတယ်ဆိုရင်တော့ Positive Pay address ကိုဒီမှာထည့်ပြီးတော့ကျွန်တော် update account လုပ်ထားလို့ရပါတယ်ဒီမှာ change password တွေလုပ်လို့ရတယ်ဒါဆိုရင် profile ပေါ့နော် profile မှာဆိုရင်ကိုယ့်ရဲ့နာမည်ကိုပြန်ပြောင်းချင်တယ်ဆိုရင်လည်းပြောင်းလို့ရပါတယ်အသက်ချက်တွေရှိပါတယ် password ပြောင်းလို့ရတယ်နာမည်လေးတွေပြောင်းလို့ရတယ်ပေါ့နော်နောက်ပြီးတော့ကိုရထားတဲ့ Bitcoin ပေါ့နော် Bitcoin ကဒီမှာဖော်ပြပေးပြီးတော့ dashboard မှာဆိုရင်သူကဒီ Satoshi ပေါ့နော် Satoshi ကိုပြပါတယ်ကဲ withdraw လုပ်ကြည့်မယ်ဆိုရင်တော့ဘယ်လိုလုပ်လို့ရလဲပေါ့နော် withdraw လေးကိုတစ်ချက်နှိပ်မယ်withdraw ပေါ့နော်ဒီမှာဆိုရင်no records found withdraw နှိပ်ပါမယ် withdraw ကိုတစ်ချက်နှိပ်မယ်
ဒီဘက်မှာဆိုရင်နောက်ထပ်တစ်ခုကကျွန်တော်က passive pay နဲ့ထုံးမလားသို့မဟုတ် Bitcoin address နဲ့ထုံးမလားပေါ့နော် Bitcoin address နဲ့ထုံးမယ်ဆိုရင်ကျွန်တော်တို့ကဥပမာဆိုပါတော့ဒါ submit request လုပ်ပါမယ်သူကတော့1000 satoshi ရှိပြီးမှဒါလျင်ထုတ်လို့ရမှာဖြစ်ပါတယ် minimum cash out ကအမောင့်က1000 satoshi ပါ1000 satoshi ရှိလို့ရှိရင်ကျွန်တော်တို့ကဒီ submit request လုပ်လို့ရဖြစ်ပါတယ်เนาะကဲဒါဆိုရင်ကျွန်တော်တို့ဒါကြတော့1000ပြည့်မှသာလျင်သူက satoshi ကိုထုတ်လို့ရမှာဖြစ်ပါတယ်เนาะကဲ1000 satoshi ဆိုရင်ဒီဘက်မှာ Bitcoin ဒီဘက်မှာမြင်ရမှာပေါ့เนาะကျွန်တော်တို့အခုကကျွန်တော်တို့က98 satoshi ဆိုတော့98ပဲ BTC ထဲမှာဝင်သေးတယ်ပေါ့เนาะ1000ပြည့်မှသူကထုတ်လို့ရမှာမလို့ကဲဒါဆိုရင်တော့အခုကျွန်တော်တို့ဒါတွေကိုကျွန်တော်ခဏလေးမေးထားလိုက်မယ်เนาะ dashboard လာမယ် dashboard မှာကြတော့ဒါလေးတွေပါမယ်เนาะreferral link ကိုလည်းကျွန်တော်ရှာပေးထားမယ်เนาะဒီဘက်မှာဆိုရင် referral ကနေပြီးတော့ဒီမှာဆိုရင် referral ရှိမယ်ဒီ referral link ကိုလည်းကျွန်တော်ရဲ့ video description ရဲ့အောက်မှာထည့်ပေးထားမှာဖြစ်ပါတယ်အကယ်၍ပေါ့နော်ကျွန်တော်တို့က referral ဆိုရင်ဘယ်လောက်ရမလဲဆိုတော့ 30% commission from each of your referral AD view ရမယ်ပေါ့နော်ကဲဒါဆိုရင်တော့အခုကျွန်တော်ဒီ Bitpaa account တစ်ခုဘယ်လိုဖွင့်ရမလဲဆိုတော့သင်ခန်းစာလေးကိုပြောပြပေးတာဖြစ်ပါတယ် Bitcoin ကနေBitpaa ကနေပြီးတော့ကျွန်တော်တို့ BTC ဆိုတဲ့ဒါ Bitcoin လေးတွေကိုထုတ်ယူနိုင်ရပါတယ်เนาะBitcoin လေးတွေကိုကျွန်တော်တို့ဒီ Bitpaa ဆိုတဲ့ website မှာစုလို့ရပါတယ်အားလုံးပဲကျေးဇူးတင်ပါတယ်ကျွန်တော်တို့ရဲ့ YouTube channel ကို subscribe မလုပ်ရသေးဘူးဆိုရင်တော့ subscribe လေးအရင်လုပ်ထားပေးခဲ့ပါအောင်เนาะနောက်ထပ် video မှာပြန်လည်ဆုံတွေ့ကြပါအောင်မယ်